တောင်းဝင်မလောက်ဘူးဟလား လောက် မလောက်ဘူးဆိုရင်မပြောမယ်တိုးရှာမလားရှော့တုံးမလားပြော မတောင်းမဆန်ပေးအောင်ဆိုင်တော့ထိုင်မလို့မရှိတော့ဘူးမရှိအကျွေးပဲရှိ မင်းတရက်2တောင်းရဆို မိမနေ့မနေ့က2000ပေးပြီးအဲ့ဒါကိုဒါတငယ်ချင်းနဲ့လက်ဖိတ်တောက်လိုက်တော့ကုံတော့အခုညတငယ်ချင်းနဲ့ဆိုင်ထိုင်မယ်လို့မရှိတော့မိမရှင်မထပ်တော့မိမမပေးတော့ အော်ခက်လာပါလားငါသားရဲ့မင်းကအပူရောအေးရောအမြုပ်ကောအကုန်တောက်ချင်နေတာ哦ဘယ်ဘီးရဆိုင်တော့လက်ဖိတ်တောက် ထိုင်တာပါ လက်ဖိတ်တောက်ပြီးပြီဆိုရင်ဒီနေ့လက်ဖိတ်တောက်ရင်ဘီးရနောက်နေ့ရွှေ့နော်တားခုတရက်ကိုမိမဘယ်လောက်ပေးတယ် 2000ပေးရ တားလာစားတစ်လဘယ်လောက်ရလဲ 30 သိန်း20ကို2000ဆိုရင်တစ်လဘယ်လောက်ရှိလဲ 6သိန်း အေးတားတစ်ယောက်ထဲတော့6သိန်းသုံးလိုက်ပြီကြံနဲ့တားအမိသူတို့3ယောက်တားတို့တစ်လလုံးစားမဲ့စားစရိတ်နော်မီတာကြီးမီကြီးရေကြီးဟလာအကုန်လုံးဖယ်လိုက်မယ်ကလေးရဲ့ကျမ်းမာရေးတွေဖယ်လိုက်မယ်ကျောင်းပညာရေးစရိတ်တွေဖယ်လိုက်မယ်ဆိုရင်ကြံနဲ့14သိန်းဟာငါချွေးမဘလို့တုံးနေမှာဆိုနင်စဉ်းစားမိလားနင်ဒီ20အပုံကြီးပဲမြင်လာလား သူကလောက်တယ်ပြောရပဲလေ ။အော်လောက်တယ်လေဒါတားကိုအလိုလိုက်ပြီးတော့ तू က2000ကြီးတောင်ပေးထားပြီတားရဲ့။အဲ့တော့ဒီ2000ဝင်မလောက်ဘူးဟလား လောက် ။မလောက်ဘူးဆိုရင်မပြောမယ်။တိုးရှာမလား။ရှော့တုံးမလားပြော။ငါတာဒီနှစ်ခုမဲနေအမားကိုပြော အခု ။ကိုဝင်ငွေကိုတိုးရှာမလားရှော့တုံးမလား ခုတော့လောက်ကလာတာလည်းမတူပေးဘူးလေမာလေ ။အေးလားစားမတိုးဆိုရင်ဒါအရှော့တုံးရမယ်။ရှော့တုံးရမယ်အမားကလာမတောင်းနဲ့အမားလည်းမပေးနိုင်ဘူး။နော်ငွေဆိုတာဖြုံးဖို့ရှာထားတာမဟုတ်ဘူး။ပိုက်ဆံဆိုတဲ့အရာလေးဒါတိလားစားလို့ကုန်တာမဟုတ်ဘူးနော်ဖြုံးလို့ကုန်တာမားလို့ကုန်တာကိုကမားနေသလားမမားနေလားဒါတွက်ကြည့်လေတလသိန်း500 1000ဝင်နေတဲ့လူတွေနဲ့မနိုင်နဲ့လေကိုမိသားစုကိုဝင်ငွေကိုအထွာနဲ့ကိုနိုင်ရတယ်ငါသားရဲ့ ဟုတ် မိဒီတဲ့ဒီရွယ်ရှိပြီခုချိန်ထိလဲအမိတ်စီလာပြီးတော့မှလက်ဖြန့်ပြီးပတ်စံတောင်းနေတော့မပေးနိုင်လို့မဟုတ်ဘူးမပေးဘူးနော်တားရဲ့အကျင့်တွေကိုအမားကလိုက်ပြီးတော့မဖြတ်ပေးနိုင်ဘူးငါချွေးမောက်ဒီနဲ့ဆိုင်ငါပြောမယ်နော်သူပေးတဲ့2000ကအရမ်းများပြီတရက်1000မပေးလို့ပြောလိုက်ရမှာလား အာမပြောပါနဲ့အမေရတယ် အားဆိုလို့ရှိရင်မပြောတာသဘောပေါက်လား ဟုတ် ရှော့တုံးမလားဝင်ငွေတိုးပြီးရှာမလား ခုလောဆယ်တော့ short 3အောင်ပေါ့ အေးဝင်ငွေတိုးရှာဖို့ကတားရဲ့ဝင်ငွေတစ်လ30ဆိုတာလဲတွက်ကြည့်အောင်လေဒါတော်တော်များနေပြီပဲလေ ဟုတ် ဟုတ်တယ်မလား ဟုတ် ကိုနေနိုင်ရမှာပေါ့ရောက်ရဲနိုင်ရမှာပေါ့တငယ်ချင်းတွေနဲ့တွားလို့ရှိရင်လဲသူများက10